IS တပ်ဖွဲ့ရဲ့အဓိကကျတဲ့ခေါင်းဆောင်အိုမာရှီရှာနီသေဆုံးကြောင်း IS တပ်ဖွဲ့နဲ့ဆက်နွယ်နေတဲ့သတင်းအေဂျင်စီတစ်ခုကတည်ပြုလိုက်ပါတယ်။ အမေရိကန်ဘက်ကတော့မတ်လကလေးကရှီရှာနီသေဆုံးပြီလို့ပြောပါတယ်။အီရတ်နိုင်ငံမိုဆူမြို့တောင်ဘက်ရှိကက်မြို့လေးမှာရှီရှာနီယာတိုက်ပွဲဝင်နေစဉ်သေဆုံးခဲ့တာလို့အာမတ်သတင်းအေဂျင်စီကပြောပါတယ်။အမေရိကန်စစ်ဌာနချုပ်ပန်နဂွန်ကတော့ဆီးရီးယားနိုင်ငံအရှေ့မြောက်ပိုင်းမှာအမေရိကန်ရဲ့လေကြောင်းတိုက်ခိုက်မှုတစ်ခုအတွင်းရရှိတဲ့ဒဏ်ရာနဲ့ရှီရှာနီသေဆုံးတယ်လို့မှတ်လာပြောပါတယ်။ရှီရှာနီရဲ့နာမည်ရင်းကတော့တက်ရှ်ဟန်ဘေရီယာရှက်ဗီလီဖြစ်ပြီးသူ့ကိုအိုမာတဲ့ခြေချမ်းလို့လူသိများခဲ့ပါတယ်။သူဟာ IS စစ်သွေးကြွခေါင်းဆောင်အဘူဘက်အယ်ဘတ်ဒါရီရဲ့အနီးကပ်စစ်ကြံပေးတယောက်ဖြစ်ပြီးမိုဆူမြို့ကိုပြန်လည်သိမ်းပိုက်ဖို့တိုက်ပွဲဝင်နေစဉ်သေဆုံးခဲ့တာဖြစ်တယ်လို့ IS အဖွဲ့အသတင်းတွေကိုပုံမှန်အသုံးပြုနေတဲ့အာမတ် website မှာတည်ပြုထားကြောင်း BBC သတင်းမှာဖော်ပြထားပါတယ်။ကျွန်မစမြတ်ကြီးပါ